ော်ရဲဆန်းအာကလေးကလေးတွေနောက်ဆိုနောက်ဆိုကလေးတွေနောက်ဆိုမကြည့်လေကလေးတွေနောက်ဆိုမင်းသားတက်နေမင်းခွေးယူပြန်တက်တယ်ဟုတ်အာတက်တာမင်းသားခွေးနဲ့နှမ်းရတယ်လို့မင်းဟုတ်တယ်ခွေးတိတ်ခါကြအာမင်းသားခညာဟာကွာကြည့်ပါမင်းသားလည်းမျက်နှာအနာကြီးကြာနေတာပြုအနာကြီးနဲ့တူမလားခုနကမှမိတ်ကလိမ့်တာလားနတ်ပေါက်နတ်ပေါက်ဘိုးချုပ်ပန်းချာနာလေးရဤရာခွေးနုတ်စီဆက်ထားတဲ့မျက်ခွံ့မျိုးကြာနေတာလေဘာလီကြောနေကြလားဟမ်ဟဲ့ကမင်းဘယ်သူကကာခိုင်းလဲဟောလူကနဲ့လူမကာခိုင်းနာဘာကွာလူကနဲ့လူမကာခိုင်းနာဘာဖြစ်မယုံပါဘူးမင်းဟမ်မယုံမိပြမယ်ဟောလူကနဲ့လူမတတော်ညနေကခိုင်းတယ်နော်ဟုတ်တယ်မလားအင်းနဲ့ကမင်းတယောက်တည်းပြောနေလို့ပဲနော်သူကစိတ်ချင်းဆက်တယ်စိတ်ချင်းဆက်တယ်အော်အဲ့လိုစိတ်ချင်းစကားပြောတာမင်းလျှောက်ပြောမင်းနဲ့စောစောကငါဆိုင်နေမှာမင်းလူချင်းတော့ပါအဲဒီလိုမင်းသားဖြစ်တာတော့အင်းအဲ့လိုအဲ့လိုချိန်ရှိုးတဲ့တန်နဲ့ပြောနေဘာဖြစ်လဲဖြည်းဖြည်းလေးပြောနေတန်နဲ့ပြောဖြည်းဖြည်းလေးပြောဘယ်လိုပြောမှာလဲမင်းသားရေဘာလို့ကလာလဲဟာငါကမိမမယူတော့ဘူးမင်းယူရင်မိပေါက်တာပေါ့ကောင်းအဲ့ရမင်းသားမကနဲ့ဆိုင်တော်လာခဲ့အင်းကကျင်တာလေကကျင်လို့ဟိုမှာအလူကလူမှာခိုင်းတာလူကရလေဟဲ့ကောင်ငါတရှင်းဆိုအောင်ပါဟဲ့ငါညီမတွေညီလေးတွေငါတောင်းပန်ထားတာခေတ္တရှင်ကိုကြီးဆိုပေးမယ်လေပြောတာဟဲ့ကောင်ခေတ္တရှင်ငါမလိုပဲနေရလိမ့်မယ်ခေတ္တရှင်ကပြီးတော့မှဆိုမှာဟိုတတအရင်ကမနော်တာမကလေအားကကျင်လို့ဟဲ့နော်အရူကဇက်တယ်မဟုတ်ဘူးဟောပါလားမင်းတည်းယူရင်မင်းသားတွေမပါဘူးမလို့ဟောရထောင်းထားတာကိုဖလာဆိုင်မန္တလေးဗလာဆိုင်ထောင်တာလားညနေမှာညနေမှာကကျင်လွန်းလို့မှာရှင်မောင်ရင်လောင်းဝှဆုံခိုးလာတာပြီးတယ်မင်းအားအောက်ကစွတ်ကျဲမောင်ရှင်လောင်းစွတ်ကျဲငါပြီးအောက်ကစွတ်ကျဲကိုမဟုတ်စွတ်ကျဲပြောက်လို့စတိအင်ကြီးဝင်လာတာဟဲ့ကောမင်းတကယ်ကတယ်လားတကယ်ကတတ်တယ်ကတယ်လို့ဆိုရင်လိမ့်ညာပြီးတော့မကနဲ့အာလိမ့်ညာပြီးမကဘူးတကယ်ကတတ်တယ်ဟုတ်ကတယ်မကဟုတ်ကတယ်လားဖူချီတို့စွမ်းတို့အဲတိတ်တိမန်းစော်တို့မန္တလေးမန္တလေးသိန်းစော်အေးမန္တလေးသိန်းစော်တို့ရတယ်မင်းဆရာရောရှိလို့လားကားတယ်ဆရာတွေရှိတယ်လေမင်းဆရာတွေဘာတွေမုံမင်းသားတွေအုံညွန့်စိန်တို့အုံလက်စိန်တို့ရတပည့်ဘာတွေတော့အုံတပြက်စီအုံတပြက်ဟာနင်ကြီးတော့အုံတပြက်စီကောင်းကောင်းပြောဟောပလင်းစိန်တို့ဖန်ခွက်စိန်တို့ရတပည့်ဘာတွေတော့အမ်ဘတ်စိန်အမ်ဘတ်စိန်ဆိုတော့ဟဲကောအမ်ဘတ်စိန်တို့မပြောနဲ့အမ်ဘတ်စိန်တို့မပြောနဲ့တကယ်ဟိုပြိတ္တကိုစင်နာထားပြီးတော့ကျွန်တော်အနုကကြီးလည်းကမယ်အကျန်းကကြီးလည်းကမယ်ပြပါကကြီးဂျုံးကကြီးအကုန်ပါမယ်ရက်ဆက်တယ်ပြီးရင်ဝလုံးအတောင်20မြင့်နဲ့ဝလုံးပေါ်မှာကျွန်တော်အဲ့ဝလုံးထိပ်ပေါ်မှာတက်ကမယ်အတောင်20မြင့်နဲ့ဝလုံးပေါ်တက်ကအောင်မှာအတောင်20မြင့်နဲ့ဝလုံးမှာကျွန်တော်တက်ကမယ်ဟာဟဲကမင်းတိုင်းမပြောပါဘူးဟုတ်ပါလေလုံတော့ဆောက်ရက်တွေဝဲနေမယုံရင်ဝလုံးတစ်လုံးယူခဲ့လိုက်ယူပြီးတော့တွင်းတူးလိုက်ဟာဆင်းဘလောက်တူးရမလဲဘလောက်တူးရမလားဘလောက်တူးရမလို့ဆို6,000လောက်တူးလိုက်ခွေတာတကောင်ပဲကြံတော့တယ်ဟဲ့တကောင်တောင်းတော့ဆိုငါတက်နိုင်တယ်လေအေးကောကတတာတကယ်ကတတာဟုတ်လားတကယ်ကတတယ်ဖူချစ်ဟုတ်ကတလားကတတယ်ကတိုင်အဟုတ်တော့ကနော်ဟုတ်ကတာမကောင်ပိသက်စီးလာတဲ့ခဏနဲ့လာလန့်ပြအာမနာနဲ့ပြင်းလေနှစ်ဖက်လုံးစုံအောင်ပြင်တော့ကတတယ်နော်ကတတယ်ကတိုင်ကောင်းကောင်းပန်းဖို့ပြမဟုတ်ရင်ဟုတ်ပါကွာဒီကောင်
mình đã hôm mặt lâu đó bây giờ cháu chết đi quê cùng đi mẹ อ้าโอ้ก็มีกระทรวงทางกูแล้วนี่จะมีหน้าทูดิเฮ้ยที่อยู่มางาซีวีลุลุยาเฮ้ยโดดจะบ่มาดูเผ่ามินดา มินดามินดาดาลีไอ้น่ะโหอ้ายกุนนาบี้ดะตะรีท้าบาอี้ม้วยตัวเนาะมินดาไอ้โหฉีโดลีไอ้โหกายไกเนี่ยพนักก็ลွတ်ตัวโหกะลิเดียวเป่มันนายอแล่อ่ะดาฉောက်ต้องยอแล่อ่ะเนาะยอบ่เปล่าน่ะมะวูตะกูลงโกบัยน่ะบ้านสิวแล่สีเนี่ยบะค้องโอเปอะหยองยิงจี้ไล่แล่สีอ่ะมอยิงล้องสีอ่ะเออบะค้องโอกะโหฉောက်กะมินดาสีอ่ะโคลาดาโคลาดาค้องบ้องมาพลุอ่ะโด ของมองอ่ะอะอู้สิเมนดาสีก็เนี่ยอะเล็กก็ได้หลูอ่ะเออปังกงอ่ะปังกงอ่ะอะล่ะเสร็จสายอ่ะมาอีสีอ่ะโคลาดาโอเคเมนดาเมนดาฮะก็ได้ดาတော့ยုံทัวပြီกว่าเมนดาရဲ့အင်္ဂါရဲ့ကကတယ်ုံနဲ့လည်းမပြီးဘူးဟင်ဟာလို့လူချင်းတော့ဆိုတော့เมนดาတအားကလုံးမရဘူးเมนดาရဲ့အင်္ဂါရဲ့ကလည်းကတယ်ုံနဲ့မပြီးဘူးသူကအစူပညာမှာတက်မှာเมนดาလို့လို့ရတာကွာအစူဟုတ်တယ်အစူပညာကျတော့မင်းဒီကိเมนดาတွေဆိုတ
mai mba wen ne wen gao ne ya la de atan ne so da me so da la so da de so da so san kwa hai ko wen gao ne ya da yo la la kwa me ha le me na le a me na dan la ya ta ma dan bao wen gao ne ya la de a ya ning ngai kwa taw bi mu de an bat dan bao lo san lo san me na dan le so me na dan so yo yo sayan lo de lo ye a ya ba ya ho sain ka ya me yo yo sayan lo de lo ye a ya ba ya ho sain ka ya me de we na le shin le we de ba ni ma ke lo ye ko le shin ne mo na de we re ko ga phya de ga sain ne ye pi lo de so le ma da we we ya ka ga ma ya la lo ye lu yin ya sa ko mo we me ma me ma sa ka ko me shin shin yo we me lo ye o ho sain ga ko lo shin ma de au ma di gao da he gao kha au ma kwa ba we mi di gao da le ya da bai ha ya de me nga a ri lo so lo nga ga di lo ti piao ma he gao lou ma ha da me เยลีมาไทนี่ล่ะไปเยลีมานี่เมย์เยกูกูเยกูเยลีมาอินจีรอเยลีมาเยกูกูมันไม่ได้เยลีมามันเยลีมาเนี่ยมาไม่ได้ไม่ได้จ้าจ่ายนะเยลีมาไม่ได้กูทายจ่ายแค่ 80 ทุติยาไปก็ยาได้ล่ะทุติยาไปยาได้ทุติยาไปยาสู้ซ้ํากว่าไอ้ก่อนอ๋อยีตองยีตองเยดอเนยีตองมาเลลีลีพญาตะกาใส่นี่ลีเมซูมาล่ะเอ้หอบุลีนบ้าตาทะชินลีอ๋อพญานะจกกะเตี่ยวแท้ผิดนี่ล่ะเมอ่ะกูมานบ้าตาทะชินมันโกตีดาหมูนอกกะโหอสูรอดิโหเมนตมี้ดิปาวล่ะเมนตมี้เบ้ปามาแล้วกว่าไส้งาถาว่าซุเมอ่ะเลยเฮ้อะสูลุลุโหเมอสูรอดิโหเมนตมี้เนี่ยอสารุลีอสูรอดิอสารุลุไปอ๋อเนี่ยยาล่ะงาเมจีล่ะไม่จ
ไม่ได้ยาวบ่นี่บ่ได้แฟบพี่นอกจากจะมามาดิชิชิก็เมนดาทิ้นซูนี่ล่ะเนาะพระยาก็จะกระดิอุโพสิงทิ้นซูนี่ล่ะนับบาตัวเมนดากะตะบาได้ผิดนี่ลูกเด้นอกก็ป้าตะบีผิดบีตะมาเลยยะล่ะไม่ยอมสิยะวันตาเลยอ่ะโอ้หูเลยยะมาเลยยะล่ะ
ยาบาดนี้ยาใหญ่นอกก็ปั้นพุบีซะมาเบลุซันญีเนี่ยถ้าแม้ไม่ซะอะดิอะตันญีนี่เนี่ยวะตาเนี่ยจุยทาเนาะลีลีเผียระซินญีลีเผียระซินญีลีโนเมตะเมเผียว จูซาไลลามินดาลีจูซาไลลาโดโดโดมัสลีเป็นกงยัวมินดาสุดดากามาเอ้มินดาดากาดาจูซามาใจดาโอเคมินดาสุดดากามากายตะเล่นตีตัวลีใจลีเว้ยจูซาเด้อล่ะบารู้เตียมารุงกะตะชิงกะต้องไม่ตะไบตะไบเป็นจันโดเด้ตะไบเป็นลูโดเด้ตะไบเป็นจันโดมินดาอ้ายอ่ะบายาดาซูกัวเอากอมาลีนี่อ้ายอ่ะบายามั้นบุปีซะมาชวยปูนาจูมาเป็นลูลีพะยาดิกาสิงนี่ปองลูโดเย ดีไปพี่เนาะเค้าเนี่ยจีนแน่တော့ဟုတ်จีนแน่တော့ဆိုလူကကြီးဦးကြီးညာနေလူမာကြီးတော်ကြီးခင်တို့လူမာကြီးခင်တို့မတ်တရားဖြစ်သွားအောင်လို့ဟုတ်ပါစစ်စမ်းရဒီကောမတ်တရားမတ်တက်တင်ပေးလိုက်စမ်းအော်မတ်တက်တင်ပြဖုန်းလေးနဲ့နောက်နောက်လေနောက်လေကြည့်ပြီးတော့စိတ်ပြက်လို့ရဟုတ်ပါဘူးညော်လို့ရဟုတ်လို့ မတ်တရားဖြစ်သွားအောင်လားမတ်တရားလေးနောက်လေကျွန်တော်မင်းသားပုံလေးကိုကျွန်တော်ကနေရဲကိုကိုဆိုင်အမတ်တရားပြန်ကြည့်လို့ရအောင်တေချာလေးရိုက်ပေးပါကျွန်တော်ဟိုစွမ်းစာအနေနဲ့တူအောင်ရိုက်ပေးပါလိုက်ပြပါဘောရိုက်ပြီးတော့အဲကောင်တေချာရိုက်ပေးလဲဆိုင်ရပြီလားပို့ထွေပို့ထွေ ใหญ่มาล่ะลูกเตยเลยอ่ะยอมนํามาล่ะยอมได้พี่เนาะได้พี่ซะมินดาอายะบายากะกะพี่เนาะจีนเนี่ยเด้อ